အမကမဟုတ်အသက်ဟွာမှာ20မှာအမရန်ကုန်ရောက်တယ်ရန်ကုန်ရောက်တော့ဒီစက်ယုံမှာပေါ့နော်အဲစက်ယုံမှာအလုပ်လုပ်တယ်အလုပ်လုပ်တော့စက်ယုံမှာအဝစားလေးသုံးစုံနေပေါ့ဒီနာကတင်ငန်းညွတ်ဘက်မှာအဲ့ဒီစက်ယုံမှာကအမတို့ရွာတရွာလုံးရှိတာဆိုတော့အဲ့ဒီမှာညမတဝင်းခွေးတက်လာတဝင်းခွေးလေးကအိမ်အောင်ကြွားတော့အမကအဲ့ဒီအချိန်မှာအမတို့ဒီဒီဖောက်ရတဲ့ဟိုဘဝပေါ့နော်ဒီဒီဖောက်ရတယ်အဲ့ဒါတပြီမှအဲ့ဒီမှာဖောက်တဲ့ရစားတပိတ်တာမှအဲ့လိုပေါ့အစိတ်တို့35ချက်တို့အဲ့လောက်ပဲရတာအဲ့တော့မှတော့တပတ်ကိုတစ်ခါပတ်စံလေးချင်းပြေပေါ့နော်ထမင်းတော့လကားကျွေးဟင်းကကိုယ့်အကူစားရတာအဲ့ဒီချိန်မှာအမအိမ်ကနေထွက်လာတော့အမေတို့ကစီးပွားရေးစီမံပြေကိုအငယ်မောင်လေးကဟိုပိုလီကိုဆွဲရလို့ဘာလို့ပုံစံမျိုးလေးပေါ့နော်စိတ်ယုံတက်ကြတယ်အဲ့ဒီချိန်မှာအမဘာလို့ကလဲဆိုတော့မဲကြီးဝင်ကြတယ်မဲကြီးကအဲ့လိုပေါ့တပတ်ကို9000ဆိုတော့ဟိုအမတို့ဒီဒီဖောက်တဲ့ဆက်ကတရုတ်ဟိုတရုတ်ကဆက်ရောက်လာပြီဆိုတော့အဲ့ရလေဟိုဆက်လက်လူမလို့တော့ဘူးပေါ့နော်လူမလို့အဲ့အချိန်မှာအမမှာပြရားလေးခတ်သွားတယ်ပူထူနေရပဲဒီတစ်ပတ်သူများမဲကြီးကိုမဲကြီးဆိုတာအမေတီတော်မနေရဘူးဆိုတလို့ပဲဆိုတော့ဘလို့ဆက်ကမလဲဆက်ကမလဲဆိုပြောနေမှတကယ်ချင်းတယောက်ကဒီမှာပေါ့နော်ဝိတ်တာလုံးမလားအဲ့ချုပ်လုံးမလားပေါ့နော်နင်းအဆင်ပြေတယ်ဆိုအမမှာလုံးဖို့အစီအစဉ်မရှိပါဘူးကြောက်လက်ကြောက်တာပေါ့နော်အဲ့တော့ကသောက်ဆိုင်ဝိတ်တာဆိုတော့ဘလို့မျိုးလဲပေါ့ကိုလည်းမသိဘူးဒါရန်ကုန်ဆက်ရောက်ခါသားဆိုတော့လာပိုင်းမရှိတာဆိုရန်ကုန်တည်းတည်းကိုမသိဘူးဒါမှလည်းအမတို့ခေတုံကဒီရန်ကုန်မှာအဲ့ကျိုးဆိုလို့အိုက်ဆိုင်တိုင်းမရှိတာပါတမျိုးလုံးမှမရှိဘူးဒါပေမဲ့လည်းအဓိကသူတို့မှာအုတ်ထိန်မှုကောင်းပါတယ်အဲတကယ်လည်းမိသားစုလိုမျိုးပေါ့နော်အညာလူတွေကြီးပဲဒါမြင်းညံတောင်သားဘက်ကလူတွေကြီးပဲအုတ်ချုပ်တာဆိုတော့တထေးရလည်းကောင်းပါတယ်ကို့အတွက်လုံခြုံမှုလည်းအများကြီးရှိရပေါ့ဆိုတော့အမအဲ့ဒီမှာပထမဝင်လုလိုက်တယ်ဝင်လုလိုက်တော့ကိုကခံမလိုက်တာပေါ့နော်ကို့ရဲ့ပြဿနာအဲ့မှာဖြေချင်းနေတာတပတ်စာပဲအမဖြေချင်းနေတာအဲ့9000ကိုကိုဘလို့ရှာသွင်းရမလဲပေါ့စားဖို့ကလည်းကြံသေးရဲ့လေဆိုတော့ဒုက္ခပဲဆိုတော့တငယ်ချင်းကလိုက်ဆက်ပြီးတော့အမသွားတယ်သွားတော့အဲ့ဒီမှာပထမဦးဆုံးဝင်လုတဲ့နေမှာပဲကို့မှာကြောက်တာပေါ့နော်ဇောဝိုင်းနေမှာဝင်ပြီးတော့ဟိုဘာပြောဒီအရဝိုင်းမှာကွာဟိုကို့လုံနေရတဲ့အလုံးနဲ့ဆိုတော့ကို့ကြောက်တာပေါ့တုံတာမျက်ရည်တောင်ကြာတယ်ဆိုတော့အဲ့မှာပထမဦးဆုံးနေမှာပဲအမဘလောက်ရလဲဆိုတော့သူတို့ပြတဲ့မုံဘိုးလေးတွေရတယ်လေ3500ရတယ်ကွာအဲ့3500ရတော့အမပျော်သွားတာပေါ့နော်ငါဟိုမှာတပတ်စာလုံးလို့ရတာမှာ2500 3000ပဲရတယ်ပေါ့ဒါလေးကမဆိုးဘူးပေါ့ဆိုအဲ့မှာအမတပတ်ပဲလုံးဖို့စိတ်ကူးပြီးတော့အလုံးထွက်မယ်ပေါ့နော်ဆိုတော့ဟိုအကျွေးလေးလေးဟွာဖြစ်သွားပြီဆိုတော့အဆင်ပြေပါတယ်ဆိုပြီးတော့ဒါပေမဲ့အဲ့ဒီကမန်နေဂျာကဟိုတမိရဲ့ဒီလိုလိုပဲပေါ့နော်တော့ကောင်းနေတာပဲလုပ်ပါဆိုအဲ့ဒီမှာလည်းကိုတယောက်တည်းမဟုတ်ပါဘူးမိကလေးတွေ9ယောက်6ယောက်4 5ယောက်6ယောက်လောက်ရှိတော့ဆိုတော့အမကလှုပ်လိုက်ဟိုဆက်လှုပ်လိုက်ဆက်အင်းနေပေါ့နော်အမကိုလှုပ်လိုက်ပါတယ်အဲ့ဒီစပွဲထုံးတော့လည်းအမတို့မှာမြန်မာဝမ်းဆက်ပဲဝတ်ကြတယ်အတန်းကဘကွက်လေးနေပဲအဲ့လိုလည်းမင်းဟိုက်တာတွေကွဲတာတွေအမတို့မရပါဘူးမြန်မာဝမ်းဆက်ပဲဝိတ်ကြတယ်ပေါ့နော်သူတို့ရဲ့ဒါစီကန်းချက်ပေါ့အလုပ်ချိန်ဆိုတော့တနေ့ကအဲ့လိုမျိုးဝိတ်တာထိုးနေရပါမှာကွာ6တောက်တွေတောက်ညနေ3နာရီဂျူဒီဆင်းရတယ်ည7နာရီအပေါ်ရောက်လာတယ်အဲ့မှာ7နာရီ7နာရီမှာအဲ့တနေ့ကပေါ့နော်လမ်း6ကရဒီတောက်6ရန်နေရတဲ့အပိုင်းတစ်ခုမှာပေါ့အများကြီးပါပဲအမမိသားစုတွေအဲ့လိုမျိုးရုန်းကန်ရတာအဲ့ဒါတော့မဖြေချင်းပါဘူးဘာလို့လဲဆိုတော့ဟိုကလေအဲအိမ်အောင်ကြဘူးတဲ့ပြောအောင်လဲဒါကအမလိုက်လို့ရပါတယ်ပြဿနာမရှိပါဘူးပေါ့ကြဘူးစရာလည်းမလိုပါဘူးအမကအခုချိန်ထိပေါ့နော်အိမ်အောင်ကြဘူးရဲ့သူတယောက်ကအမရဲ့မွေးရဲ့မြေမှာကွာအမနေနေရပဲအမအိမ်အောင်ကြဘူးရဲ့ဆိုရင်အခုချိန်မှာထွက်လာမှာပေါ့နော်အဲ့ဒါတွေကဖုံးကွယ်စရာမလိုပါဘူးအမကဟိုဘယ်လိုပြောရမလဲဆိုတော့ဖုံးကွယ်ဖို့လေဒါဖုံးကွယ်လို့ရတဲ့အရာလည်းမဟုတ်ဘူးပေါ့နော်အိမ်ကြဘူးရဲ့မကြဘူးဆိုတာအမကကွာကိုရဲ့ဒီလောက်စုပ်ပြတ်တက်နေတဲ့ဘဝကိုတောင်ချပြရဲတာဒီအိမ်အောင်ကြတဲ့ကြဘူးရဲ့မကြဘူးဆိုအမကြဘူးရဲ့ဆိုအမချပြမှာပေါ့ဒါရည်စားထားခဲ့ဘူးရဲ့ဆိုတဲ့အပိုင်းကတော့ဒါအမတို့အသက်ရွယ်နေရတော့ဒါဟိုတယောက်ပြီးတယောက်ပေါ့နော်ဒါကိုနဲ့အကြောင်းမသိတော့ကွဲသွားတဲ့အပိုင်းလေးတစ်ခုမှာလေခွဲလိုက်ရတဲ့အပိုင်းမှာအမပေါ်မှာကျေးဇူးရှင်နေပေါ့နော်အများကြီးလက်ရှိခဲ့ဘူးပါတယ်အဲအဲ့လိုမျိုးအမမိသားစုကငယ်ငယ်တော်တော်လေးကိုအဆင်မပြေဘူးမပြေဘူးဆိုတာကဒီလိုမျိုးကိုဖေရောကောင်းကောင်းပြောမကောင်းကောင်းမိဘကိုပြောတာမဟုတ်ဘူးဒါပေမဲ့လို့ဒါကကိုဘဝနဲ့ပတ်သက်တဲ့မိသားစုရဲ့ဝင်ကိုပြောတာဒါပေမဲ့အမမှာမိဘနှစ်ပါးလုံးအစုံလုံးလင်းရှိတယ်ဘာကြောင့်မဖြစ်တယ်ဒါပေမဲ့အိမ်တော်တစ်ခုမှာကဟိုစကားပုံရှိရပါတော့ကျမတွန်းလို့မုံမလင်းမှုဆိုတဲ့စကားပုံပေါ့အမရင်အမတို့မိသားစုမှာအဲ့လိုဖြစ်တာလေအမမိဘအမအမေရပေါ့အဖေကကြတော့အဲ့လိုပေါ့သူကဒါအရက်ရဲ့ပေါ့နော်ကြီးကျုံဖြစ်သွားတယ်လို့ဖြစ်သွားတာဆိုတော့အဖေကအရက်ကလွယ်လို့သူ့မှာခေါင်းထဲမှာမရှိဘူးအဲအဲ့ဒါမျိုးဆိုတော့ဟုတ်ငင်ရတိုင်းရလဲအမတို့ဘဝတကယ်ကိုအဆင်မပြေတာမပြေဘူးဆိုလို့ပေါ့အကြောင်းတက်ကတောင်မှပဲမြို့ပေါ်ရောက်သွားလိုက်တခါဟိုတောကိုရောက်သွားလိုက်အဲ့လိုပေါ့နော်ဟိုသွားရတယ်ပြီးအမမှာကြောင်းနာတက်လာခဲ့တယ်ကလေးဟိုကို့မောင်ညီမလေးတွေကလေးခွာပြီးတော့ကြောင်းတက်လာတယ်အာပြီးသွားလို့ရှင်ဟိုဟိုတဖြည်းတဖြည်းနောက်တွေရောက်စာဆိုတာတောင်မှပဲကြည့်ချိန်မရဘူးအာကြောင်းမိတ်ကြောင်းမိတ်လို့စနေတနင်္ဂနွေရောက်ပြီဆိုတာနဲ့ဘာလို့ကလဲနွားကြောင်းနွားကြောင်းလို့ရှင်ကြက်တုံလေးတွေကောက်ရတယ်လွေးရိတ်ထဲမှာအဲ့ကိုရတဲ့အမေကိုဝိုင်းကူတာပေါ့ကိုကအကြီးဆုံးဆိုတော့အဲ့တော့အမေတို့ခက်ကဆိုရင်ပတ်စံကအမတို့တော့ဆိုတမနက်ကြီးမှ20အစိတ်ဟိုလောကကလေးကအဲ့လိုပဲရတာလေအဲ့ဒါဆိုတနေ့ကနေ့ကျောင်းပိတ်တာနဲ့အမေနောက်ကလိုက်ပေါ့နော်အခင်းရှင်နေနွန်နာခံရတယ်ကလေးတွေဆိုရင်မခေါ်ဘူးဆိုတော့မခေါ်လဲအငေါက်ခံပြီးတော့အဲ့လိုပေါ့နော်ကိုလူချင်းတို့
တွက်လိုက်ရတာအများကြီးအဓိကတော့အမေအတွက်ပါအမေဆိုရင်အစာငယ်ရင်ငယ်ကွာပြောရမယ်ဆိုရင်အရန်တနာတဲ့အမေကိုအဲ့လိုမျိုးအထိကိုယ်တွေကိုကွာကျွေးမွေးလာတာဆိုတော့ဒါပေမဲ့အမတို့ကြီးရဲ့အချိန်မှာလေအမကတော့အကြီးတောင်ပဲပေါ့ဆိုတော့အမမိဘအတွက်ပါပဲအမဘာဖြစ်ဖြစ်ရွေးချယ်ရရွေးချယ်အမမိသားစုတွေအမမိဘအတွက်ကိုအမရွေးချယ်တယ်ဒါပေမဲ့တခုပဲအမရွေးချယ်တဲ့အပိုင်းတစ်ခုမှာယောက်ျားလေးကိစ္စနဲ့ပတ်သက်လို့အမကဟိုဘယ်လိုပြောရမလဲသူများပြောတဲ့ပိုင်းလုံးပေါ့အဲ့လိုမျိုးတွေရှိခဲ့မယ်ဆိုရင်အမကဒီကိုရောက်တာပဲ9နှစ်10နှစ်ရှိပါပြီအမလောက်ရတဲ့ဝိတာဘဝဆိုတာကွာကြားရည်ကြီးလာတဲ့နေရာဟုတ်တယ်မလားကြားရည်ကြီးလာတဲ့နေရာလေတီးသက်ဟိုဟောဖြစ်တဲ့အလုံးမဟုတ်တော့အဲ့ဒီမှာကွာအမအပိုင်းလုံးလှုပ်ရှင်နေဆိုရင်အများကြီးပါပဲလှုပ်လို့ရတယ်ကွာအဲသူများစီကဥမာပေါ့တိမ့်မလောက်ရောကြီးယူတာလို့အများကြီးပေါ့တွေ့ခဲ့တာပဲဒါပေမဲ့အမရဇဝင်မှာဟိုအဲ့လိုမျိုးမရှိခဲ့တာလေအမကမှလိပ်ပတ်တဲ့နေအိမ်တော်မချခဲ့ဘူးဆိုတာလေကိုကိုလိပ်ပတ်တဲ့ဒါတွေကဖုံးကွယ်လို့မရပါဘူးဒီလောကမှာလည်းရှိပါလိမ့်မယ်အိမ်တော်ကွဲတွေကဘယ်လိုမျိုးတချို့ဆိုဖုံးကွယ်ထားတာတောင်မှရှိရသေးတာပဲဒါပေမဲ့အမမဖုံးကွယ်ပါဘူးတချို့အရာတွေမှာဖုံးကွယ်လို့မရတဲ့အရာတွေအများကြီးရှိတယ်ဖုံးကွယ်ဘူးအဲ့ဒါတွေအမဖုံးကွယ်ထားမယ်ဆိုအခုမီဒီယာမှာအွန်လိုင်းမှာဆိုတော့ဒီအခုခင်နေဆိုရင်ပိုတောင်မှမြန်မာသေးတယ်အမလေးအမဆိုပိုတောင်ဆိုမှတက်နေလောက်ပြီအမပြောချင်တာရပါတယ်ဒီခုခင်မှာကြာအမှန်ယူလို့မရဘူးလေဒါတယောက်နဲ့တယောက်ကဒါဝေဖန်တဲ့သူတွေကိုလည်းပြစ်မပြောပါဘူးဒါတယောက်ဆလိုက်လို့ဒါဟုတ်မလားအဲဟုတ်မလားဒါဟိုတယောက်နဲ့တယောက်ကသူ့လည်းသိချင်မှာပေါ့အဲ့ဒါလေးအမကတော့ဟိုကိုကငကိုကလည်းပေါ့နော်ဟိုဈေးရောက်တာဝါသနာပါတယ်ပေါ့အလုပ်ချင်တာတော့အဲ့လိုလုပ်ချင်တာပါဒါပေမဲ့အဲ့ဒါကလည်းကိုတွေကအရင်နေ့ချင်းမှဖြစ်မှာလေအဲတိတ်မပြောတတ်တော့ဘူးအမကြတော့လေအရန်ဟိုဒီပလန်ဆိုတာကြီးကိုလည်းမချချင်တော့ဘူးအဓိကအမကစိတ်တက်ကြရတော့မဟုတ်ဘူးကိုဖြစ်လာတဲ့အရာတစ်ခုမှဖျက်တမ်းလာတဲ့တစ်ခုမှဟိုဖြစ်မှုတယ်လေအဲ့လိုမျိုးပေါ့အမဝိတာလုံးတော့ဆိုလို့ရှိရင်ငွာရတဲ့ပတ်စံလေးနဲ့ဆိုရင်တနေ့တနေ့ကိုမိုးဖို့က2000ပေါ့နော်ဒီဝိုင်းလေးတွေရတဲ့ပတ်စံမိုးဖို့2000 3000အဲ့လိုမျိုးလေးစုရတယ်အဲ့စုပြီးတော့လို့ရှိရင်မိဘမှာအခုရွာမှာကွာဟိုအမတို့ဒီရွာတလေးနဲ့ဆိုရင်ဝိုင်းတစ်ဝိုင်းရအိုက်ခက်ကဆိုရင်ပတ်စံလေးတစ်သိန်းကနှစ်သိန်းဆိုရင်ဝိုင်းတစ်ဝိုင်းရတယ်အဲ့လိုအိမ်ဆောက်ပြီဆိုလည်းပတ်စံတိတ်မကုန်ဘူးလေအမတို့ကတိုက်ဆောက်တာမှမဟုတ်တာတိုက်လည်းမဟုတ်ဘူးလေဒီရိုးရိုးဒီထရန်ကပဲဆောက်တာဆိုတော့တိတ်မကုန်ဘူးပေါ့နော်အမိသားစုတွေအဲ့လိုမျိုးလုပ်ခဲ့တော့ဆိုတော့အဲ့တော့ကဆိုရင်ကွာနောက်တနေ့ငါဘာလုပ်မယ်အဲဒါဘာပြီးရင်ငါဘာလုပ်မယ်ပေါ့နော်ကိုယ်ဝင်နေတယ်ဒါပေမဲ့ဖြစ်မလာတာတွေအမတို့များလာတော့အမမကဘာတစ်ခုရှိလဲဆိုတော့လူဆိုတော့အမမကအခုဘာပဲအမခေါင်းထဲမှာထည့်လိုက်လဲဆိုတော့ငါဘယ်နေ့တည်မလဲပေါ့နော်အမအဲ့လိုမျိုးပဲတွေးလိုက်တော့တယ်ဘာလို့ဆိုတော့တခါကြလို့ရှင်မနှက်ပြန်ဆိုတာကြီးကိုအမမတွေးချင်တော့ဘူးဖြစ်မလာလို့ပေါ့နော်အဲ့တော့ဘာဖြစ်လဲအမကအခုချိန်မှာအဓိကတော့အမခေါင်းထဲမှာထည့်ထားတာအမေကအသက်ကြီးပြီပေါ့နော်အမေတို့ဟိုအခုပေါ့အရေးပေါ်ပေါ့ကျမ်းမာရေးထားပြတယ်ဟိုရက်ကဆိုရင်အမေကျမ်းမာရေးထားပြတယ်အမဆေးရုံအရင်ပြပေးခြင်းတယ်ဒါပေမဲ့လက်ထက်မှာလည်းငွေကမပြည့်စုံတော့အမမပြပေးနိုင်ဘူးအဲ့တော့စိတ်မကောင်းဘူးဒါပေမဲ့အခုတော့ဟိုဖြစ်သွားပြီပေါ့နော်မကောင်းတော့ကွာအမေကခဏခဏဖြစ်တယ်ဖြစ်တော့အမအဲ့လိုဆေးပြပြီးတော့သူ့တွေအဲ့လိုပုံမှန်လုပ်ပေးခြင်းတာအမကဘုရားကစိတ်မကောင်းဟိုအသေးအံဖြစ်နေတာမှအမကိုအကြောင်းမကြောင်းကွာဟိုအတော်လေးလှမ်းပြုတ်မှကြာနို့ဒီတိုင်းမထားတော့မှလားဆိုတော့အမကစိတ်မကောင်းတာအဲ့ဒါဘယ်လိုလဲဆိုငါတော့ရုံးခဲ့နေရဲ့ကြားထဲကနေဟိုပြည်စုံမှုမရှိဘူးပေါ့နော်ပြောတင်တာဒီလိုမျိုးအရေးပေါ်လုံမယ်ဆိုငါမိပါတော့ငါဘယ်လိုမှဖြစ်ကောင်းလဲဆိုအတွေးပေါ့ဒါပေမဲ့အခုတော့အဲ့ဒီအတွေးပဲရှိရောတယ်ဟိုဘာလို့ရှင်းတာညာလို့ရှင်းတာခေါင်းထဲမှာမရှိတော့ဘူးကိုတော့ကအစင်မပြေဘူးပေါ့နော်အာကိုမဖြစ်ရှင်နိုင်လေတခါကြရင်မဖြစ်တော့အဲ့ဒါယူကောင်းတဲ့မှာမရှိတော့ဘူးဟိုအဲငါမိဘအတွက်ဦးစားမင်းစားလေးပေါ့နော်ငါဘယ်လိုလုပ်နိုင်မလဲဆိုကိုရက်ကဆိုအမတလွဲတွေတချို့ຢာတွေရှိရဲ့မိဘအတွက်ဖြစ်လာလို့စိတ်တကယ်မကောင်းရတာဆိုတော့လေအတော်ကဖုန်းနဲ့ဆက်တော့တင်းတို့ကဒီတိုင်းမထားတော့မှလားဆိုတော့ကိုလည်းအချိန်မှအမပါကွာမိသားစုအတွက်ဟိုစားဖို့ယုံနေရတယ်လေဆိုတော့အမေကလည်းလက်မပြောဘူးအဲ့လိုသားသမီးစိတ်ဆင်းရဲမှဆိုတော့ကိုကလည်းအနီးကပ်မှပြုစုနိုင်ဘူးအိမ်မကလည်းအဖေကလည်းအဲ့လိုမျိုးပေါ့စိတ်မချရဘူးပေါ့နော်တောက်နေတော့ဒီမကောင်းရင်တော့ဆံမြုပ်ကျိုးအတွက်ကအစင်မပြေတော့အငယ်ဆုံးကလေးလေးကလည်းကောင်းလေးဆိုတော့လေးထဲမှာရှိသေးရဆိုတော့မိဘခိုင်းရင်တော့ဒါတော့ဆိုရင်တော့သူကသွားတတ်မှာလေဆိုတော့စိတ်မကောင်းတာမှအဲ့တော့အဓိကတော့လက်ရှိမှာအမကစီဝါရေးထဲပေါ့နော်မိသားစုအေးချမ်းနေတာကိုမြင်ချင်တယ်အမလည်းစိတ်ချမ်းသာချင်တယ်ပြီးတော့အမေတို့ကျမ်းမာရေးပေါ့အမဆိုရင်ကျမ်းမာရေးမကောင်းအမလေးဘက်နာပြတ်တဲ့အကြာပြီးအဲ့လိုပဲပစံကုံမှဇိုးလို့စေကန်းအဲ့လိုမျိုးမပြားပြစ်ဘူးအခုဆိုလေအဲ့လိုပဲအမနေမကောင်းဝင်မယ်ဘယ်တော့မှအမဈေးကန်းကိုမတော်ဘူးကြိတ်မိန်နေတယ်ဈေးလည်းမတော်ဘူးလုံးဝအမမတက်တာရင်လားမထောင်းနိုင်ရင်လားအမအကျော်သေးသွားသွင်းရင်သွင်းနေပေါ့နော်ဈေးထိုးရင်ထိုးတယ်ဘလို့ဆက်ဖြစ်လာမလဲဆိုတော့ဒါအမတို့ကတော့ဟိုဘလို့ပြောရမလဲအမဘက်ကပေါ့နော်ဒါတင်လှုပ်လိုက်ပြီဆိုတော့ဒီဟာနဲ့ပတ်သက်လို့ကဟိုတချို့ဟာလေးတွေကဒီသမီးသားပြောတဲ့ဇကားလေးတွေပါပဲအတန်ဖိုင်လေးတွေဆိုတာအဲ့ဒါနဲ့စားပါပဲကိုယ့်ဘက်ကလည်းဒီဘက်ကဒါတက်သေးသေးဆိုတာဒါပဲအထောက်အကူပြုရတာလေးဆိုတော့တက်သေးပြောက်အတွက်အဲ့ဒါလေးတင်ရတာဆိုတော့အချိန်လေးကြာနေမှာပြီးတော့လေ
တော်မှတယောက်ကအမှုသွားလာခြင်းအောင်လည်းမတူကြဘူးလေအမကတော့ဒါယုံကြည်ယုံကြည်ရေပေါ့နော်ယုံကြည်ရေဆိုရတဲ့အများလဲသိမယ်လို့ထင်ပါတယ်ဒီအเจ้าကြီးကြီးကလည်းထင်ပေါ်နေရပဲလေထင်ပေါ်တာမဟုတ်ဘူးဆိုတော့ကိုကိုတော့ယုံကြည်မှုတော့ရှိပါတယ်တခါလေကြတော့လဲတာတချို့တွေကအမလွတ်လိုက်တဲ့ကိစ္စတခုကစိတ်ခံစားချက်ပေါ်မှာကိုယ့်ရဲ့စိတ်ခံစားချက်ကိုဦးစားပေးလိုက်တာပေါ့နော်ဦးစားပေးလိုက်တာဆိုတော့အမလှုပ်ပြီးသွားပြီဆိုတော့ကိုကတော့ကိုကိုကိုယုံကြည်မှုတော့ရှိပါတယ်ဒါပေမဲ့မနှက်ဖြန်နဲ့ဒီနေ့တောင်မသေးကြတာဆိုတော့ဟိုအဲ့တော့ဘာဖြစ်သွားမလဲဆိုတော့အမလည်းမသိသေးဘူးနီးနေပါပြီဟိုနီးပါပြီဆိုတော့အမဘက်ကနောက်3-4ချင်းနောက်တော့ပြက်မိလို့တော့အမထင်တယ်ထင်ပြီဆိုတော့ဘက်နဲ့ဆိုတော့နီးပါပြီအဆုံးသက်ရှင်နေဆိုတော့အေးပေါ့ဟိုဘယ်လိုပြောမလဲဒီအမှုအသွားလာနေဆိုတော့အမဒီလုပ်ငန်းတစ်ဖက်လည်းရှိတာပဲဆိုတော့မြန်ပြီးရတဲ့ဒါလည်းတရားဟိုဘယ်လိုပြောမလဲဒီဟိုတရားရုံးကလည်းဒါဥပဒေနဲ့အညီလုပ်ပေးနေရဆိုတော့အမကတော့မြန်ပြီးကျင်တယ်တော့ဂျားထဲမှာလည်းခွင်လေးတွေကอยู่อะไรเนี่ยสุดแล้วเนี่ยมันเหมือนတော့ပြီးပါသေးပဲสุดတော့มาป่ะไม่ตื่นอ่ะอ๋องอ่ะဟိုဘယ်လိုပြောမလဲမကြည့်ဟိုကိုယ့်ကိုပဲနေလိုက်တာပါတိတ်ပြီးတော့လဲဟိုးရင်ကလေးရတာပါပဲဟိုမကြည့်ဖြစ်ပါဘူးမဒီတိုင်းမဲ့ကိုယ့်ကိုတော့တယ်ကိုယ့်ကိုထိုက်နေတယ်လောက်ပဲအဲ့လူစမ်းသားနှစ်ခုอ่ะကြာတော့ဘယ်လိုပြောမလဲသမဟုတ်ဘူးတင်းတင်းမှာမဟုတ်ဘူးဟိုလူတက်လာလဲဆဲมาပဲဒီလူတက်လာလဲဆဲมาမလဲမောသူတို့အစဲတစ်လိုင်းဖြစ်နေတာလေဟိုသူတို့ရဲ့ဒါအစဲ group ပေါ့ဆိုတိတ်ပဲပြောဟိုမှဖြစ်တော့ပါဘူးအဲ့ဒါလည်းပြောဖို့ကောင်းပါတယ်သူတို့တို့လည်းစိတ်ချမ်းသာတယ်အကိုတို့လည်းတခါကြရင်ဝင်ကြည့်ပြတယ်ဆိုရင်ပေါ့မကြည့်ပြတာကကိုကများတာဆိုတော့မသိဘူးလေမသိဘူးဆိုတော့လေကိုတက်ကလည်းအေးချမ်းပါတယ်အဲ့သူတို့ကလည်းအဲ့ဒီအချိန်မှာဟိုဘယ်လိုပြောမလဲသူတို့ရဲ့စိတ်ကကိုကကိုယ့်ရဲ့လို့မဟုတ်ဘူးထင်တာပဲလေဆဲနေကြတာပဲဆိုတော့သူတို့ကကအဲ့လိုမျိုးဆဲမှစိတ်ချမ်းသာမယ်လို့ထင်တာပဲလေအဲ့ဆိုဒါသူတို့ရဲ့ဒါအစဲလိုင်း group ပေါ့အဓိကကတော့အမကတစ်ဖက်ကိုဒါနင်းတာပါသေးရောစိတ်မရှိပါဘူးဒါအမမှရှိရဲ့စိတ်ခံစားချက်တိုင်းပေါ့နော်လှုပ်လိုက်တယ်အဲ့ဘာဖြစ်ပါအကောင်းဆုံးရလက်ကိုတော့မျှော်လင့်ပါတယ်ဟိုဘက်ကောဒီဘက်ကောပေါ့ဒါအမရဲ့စိတ်ပေါ့အဲ့တော့ဘာမှတော့မစိုးရိမ်ပါနဲ့လို့အကောင်းဆုံးနေဖြစ်လာမယ်လို့တော့အမထင်ပါတယ်ဟုတ်